အားလုံးပဲကျွန်တော်တို့ဒီလမဲ့တကြံကာလအတွင်းဧပြီစလေးစံငါစချောက်သုံးရက်တာကာလအတွင်းမှာရန်ကုန်မြို့ရဲ့ဒီလမ်းမှာရှိတဲ့လော်တီဟိုတယ်မှာကျွန်တော်တို့အန်တိုင်းရီဗလူရှင်းဆိုတဲ့ကွန်ဖရင့်ကိုပြုလုပ်သွားမှာဖြစ်ပါတယ်ဒီကွန်ဖရင့်ထဲမှာကျွန်တော်တို့လူနာတွေအတွက်လဲအထူးဆုတောင်းပေးတာရှိသွားမှာဖြစ်တယ်နမိတ်လက္ခဏာဗိသိက်ခြင်းအတွက်လဲအင်ပါတေးရှင်းဆုတောင်းပေးသွားမှာ ရှိမှာဖြစ်ပါတယ်အထူးသဖြင့်တော့ဒီခေတ်ကာလရဲ့ဒီနောက်ဆုံးသောကာလရဲ့ဘုရားသခင်ရဲ့ဖွင့်ပြချက်ဖြစ်တဲ့ဒီနှုတ်ကပတ်တော်ဖွင့်ပြချက်များကိုကျွန်တော်တို့ဝေငှသွားမှာဖြစ်ပြီးတော့အထူးသဖြင့်ကြွယ်ဝခြင်းနဲ့ပတ်သက်တဲ့ဖွင့်ပြချက်နဲ့ဗိသိက်ခြင်းအင်ပါတေးရှင်းကိုလည်းအားလုံးရဲ့အပေါ်မှာလက်တင်ခြင်းအဖြစ်စေလွှတ်ပြီးတော့ကောင်းချီးပေးသွားမှာဖြစ်ပါတယ်ဒါကြောင့်မ
tenama pawen jabu pite piai jizu ro tuwe chimwane no kekere miayu jopia kere tingu payaga kongji bebu bejanora pite dajang didenam go tomorrow yao si dine yao la biro tomorrow payarkin tomorrow papiomle now so no galama tomorrow blumu chatan biot blumu tomorrow atashiame sure payaya nokoba dorigo didenama layao biro alo durwa kun ayu go ya tata ti sao bo to alo mo piko chena pite End Time Revelation Conference ga tin ye atatta tin ye mitazu atatta tin ye naingan atatta kaung ji ya si me conference lo jamaru thu be yong ji de ba jaung le so ro a mye dae ma phaya thakin ga da zong ta khu wo ma lou khin ma a yin song phwin pya che pe de phaya thakin da zong ta khu phwin pya la bi so a rei a ya ga jamaru atatta yo jamaru ye mitazu atatta yo jamaru anagat ta khu long wo kaung ji ya bo yan twa phit se de a ro di conference ma ya me phwin pya che de ga mai so ye atatta twa kaung ji phit se lai me conference ma phaya bei tei de siama re phit de sia zon le ao siama renu sia joshua chuma apa win chuma ro win nga twa ma phit de de ge be mai so ye atatta kaung ji ya lai me an o bwe kaung ne phaya ye worship atmosphere de ma le ko rain ko ja pa win ya ma phit de chuma ro ko rain ayan me sait lo sha de tachin atit de ne phaya thakin ko atu dawa chu a ja me kaung ji pe ja me myet maw taw the ma tu ye atit taw phit pe de be tait chin ni phaya thakin ye atit taw lan san chin ni khon a de phit pe chin atu be khan sa ya ma phit de da ja ma lo a lo me pyan le twet song pho yan twet phit kho ba de a chain taim ma jan naw ba wo thakin yesu khrit taw pyan la wo a chain machine ro da jaw aku ga chi saung jin ni ye ga ni de de ni la bi ka ba ma phit phit de phit phit de yu ji ji chano ru nai ngan ma phit de a ya de yu be ji ji takhin pyan la bo a yan ni ni ba bi da so yin di lo naw song a chain kala naw song sakat ma chano ru blu atat shin ma le blu myo chano ri ye atat da wo si phit tha ma le si ma phit tha de tadu tami de jan ga de so da တခင်ကတိချပြောရပါသားပါမတဲ25မှာစီမဖြည့်ထားတဲ့တဒိုးသမီးတိုင်းဟာကြံခဲ့ပါတယ်ဒါကြောင့်ဒီ End Time Revelation ဆိုတဲ့ conference ကိုကျွန်တော်တို့လုပ်ရခြင်းရည်ရွယ်ချက်ကမိတ်ဆွေရဲ့အပတ်တာတွေကိုစီဖြည့်ထားဖို့ပါစီပြည့်နေဖို့လိုတယ်အဲ့ဒီစီပြည့်နေမှပဲကျွန်တော်တို့ဟာတခင်နဲ့အတူပွဲဝင်ရမယ့်သူတွေဖြစ်လာမယ်ကြော်ဒီ end time revelation ကမိတ်ဆွေဘွားမှာဘာကိုမျှော်လင့်ရမလဲဒီကာလနဲ့ဆိုင်တဲ့ဘိတ်သိက်ခြင်းဒီကာလနဲ့ဆိုင်တဲ့ဖွင့်ပြချက်ဒီကာလမှာဘလို့ယုံရမလဲဘလို့အသက်ရှင်ရမလဲဆိုတာကိုကျွန်တော်တို့ဝေငှမယ်ဆုတောင်းပေးမယ်လူချင်းတွေ့ရမယ်တကယ်ရှာရှာပပအခွင့်ရေးဖြစ်တယ်ဖျားသခင်ကပြောပါတယ်တွေ့နိုင်တဲ့ကာလမှာရှာပါတယ်နှစ်နှစ်လောက်ကျွန်တော်တို့တကားတွေပိတ်သွားပြီးတောင်းတရားမတွေ့နေတဲ့ကာလ online ကပဲကျွန်တော်တို့တွေ့ခဲ့ရတယ်။အခုဘုရားသခင်ကတကားပြန်ဖွင့်ပေးတယ်။ဒီတကားဖွင့်ပေးတာလည်းဘလောက်ကြာမလဲကျွန်တော်တို့မသိပါဘူး။ဒါကြောင့်ကျွန်တော်အားပေးခြင်းတယ်။ကြိုးစားပါ။လာပါ။စည်ရင်သွင်းပါ။မိတ်ဆွေဘုရားကောင်းချီးရမယ်လို့ကျွန်တော်အာမခံတယ်။ပြောင်းလဲမယ်။ဘုရားသခင်ကဝိညာဉ်တော်တုတ်တိချင်းခံစားမယ်။ဝိညာဉ်တော်သွန်းလောင်းခြင်းခံစားမယ်။နောက်ဆုံးသောကာလရဲ့ဘုရားသခင်ရဲ့အလုံးလုံးမှုမိတ်ဆွေကိုယ်တိုင်မိတ်ဆွေမိသားစုကိုယ်တိုင်ခံစားမယ်အေကုတုဟာတန်စီရင်ခြင်းနေပြည့်နေတဲ့အချိန်မှာဂေါရှင်မှာဘုရားသခင်အလုံးလုံးနေပါတယ်ဒါကြောင့်လောကကြီးမှာစီရင်ခြင်းနေလောကကြီးမှာယောဂတွေဖြစ်နေတဲ့ပြိုင်ရတဲ့အသင်းတော်မှာဝိညာဉ်တော်တုံလောင်းခြင်းဖြစ်နေပါတယ်အဲ့ဒီတုံလောင်းတဲ့ဝိညာဉ်တော်အလုံးလုံးတဲ့ဝိညာဉ်တော်တို့ထီးတဲ့ဝိညာဉ်တော်ကျွန်တော်တို့နဲ့အတူရှိပြီးစကားပြောမဲ့ဝိညာဉ်တော် ਨੇ ကိုယ်တိုင်ကိုကြ
ရင်းနှီးဖို့အတွက်ကျွန်တော်ခေါ်ပေးခြင်း ਨੇ ထူးဆန်းတဲ့အိမ်မက်တွေဖျားသခင်ပြီးတဲ့ယူပါယုံတွေကိုကျွန်တော်ဒီတင်တန်းမှာပြပြမယ်ကိုတိုင်လဲဖျားသခင်ရှိရယူပါယုံတွေအိမ်မက်တွေဘလို့ရနိုင်မလဲဆိုတာရယ်ရဖို့အတွက်ဆွတ်တောင်းပေးဖို့ကျွန်တော်တို့လှုပ်ဆောင်မှာဖြစ်တယ်အားပေးခြင်း ਨੇ လာခဲ့ပါဧပြီ14 15 16 3ရက်တည်းဖြစ်တယ်ဖျားသခင်ရောက်ချစ်စတဲ့အောင်ကောင်းကြီးပြပါစေ